အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဒီ Samsung ရဲ့လက်ရှိရောင်းနေတဲ့ဖုန်းတွေထဲမှာဈေးသက်သာဆုံးဖုန်းကိုကျွန်တော် unboxing လုပ်ပေးမှာတခြားဖုန်းတော့မဟုတ် Samsung Galaxy A02s Samsung Galaxy A02s ကဒီကောင်ရဲ့ဈေးနှုန်းက RAM 4 storage 64GB ကို1,89,000ဆိုတော့ Samsung ဖုန်းတွေမှာ2သိန်းအောက် budget ဖုန်းတွေထဲမှာဒီကောင်ကရွေးချယ်လို့ရနိုင်တဲ့ဖုန်းလားဒါမှမဟုတ်ကျွန်တော်တို့ skip လုပ်ရမယ့်ဖုန်းလားဆိုတာတော့ review ကြမှာပဲပြောမှာပေါ့နော်အခုတော့ဆိုကျွန်တော် unboxing မဲ့လုပ်ပေးမှာအဲ့တော့ဒီကောင်နဲ့ပတ်သက်ပြီးကျွန်တော်အများကြီးတော့ပြောမှာမဟုတ်ဘူး design ပိုင်းရယ်ကျွန်တော်ရဲ့ထင်မြင်ချက်လေးသုံးထားတဲ့ specification ပေါ်မှာဘယ်လိုထင်လဲဆိုတာတော့ပဲအဓိကထားပြောပြသွားမှာပေါ့နော်ဆိုတော့ကျွန်တော်ကြော်ညာလေးပြီးရင်စလိုက်တာပေါ့ Oppo Reno 5 Picture Live Together. Okay အဲ့တော့ကျွန်တော်တို့ဖုန်းကိုစဖောက်မယ်budget ဖုန်းဆိုတဲ့အတိုင်းပဲ plastic ကဟိုကအပျော့စားနေပေါ့နော်အမှားစားအောင်ပေါ့နည်းနည်းလေး cheap ဖြစ်တဲ့ဆိုတဲ့ခံစားချက်ကတန်းပြီးတော့ parking impression မှာတန်းပေးရပေါ့နော် okay ဖောက်တာပေါ့ဆိုတော့ cheap ဖြစ်တဲ့ plastic ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်အလွယ်တကူလေးခွာလို့ရတဲ့ plastic ကိုပြောပါပေါ့နော် environment ထိန်းသိမ်းမယ်ဆိုရင်ကျွန်တော်ဒီလို plastic တွေအစားဖုန်းခုံကြီးကဒီစက်ကူတွေနဲ့ပါထုတ်တင်တယ်လို့ထင်တယ်ဒါပါတော့ကျွန်တော်တို့ဒီမှာအရေးကြီးဆုံးက Ranny C ပေါ့နော်ဒါ Samsung brand ဆိုတော့ကျွန်တော် local official 1 year Ranny ရမယ်အဲ့တော့ကျွန်တော်ဖုန်းဝင်မယ်ဆိုရင်ဒီလို Ranny C လေးပါလေးစစ်ဖို့တော့လိုလိမ့်မယ်အဲ့ဒါတော့မမေ့မလျော့ပေါ့နော် okay အဲ့တော့ Ranny C ကအခုကျွန်တော်ခွာလိုက်ပါပြီခွာလိုက်ပြီဆိုတော့ဒီကောင် package နည်းနည်းထူးဆန်းတယ်ဟောဒီကောင် Ranny C တစ်ခုရှိသေးတယ်နော်you know Samsung ဖုန်းဆိုရင်ဟိုစက်ကူနှစ်ထပ်သုံးထပ်တွေပါဟောနော်you know Samsung ဖုန်းဆိုရင်ဟိုစက်ကူနှစ်ထပ်သုံးထပ်တွေပါဟောနော်you know Samsung ဖုန်းဆိုရင်ဟိုစက်ကူနှစ်ထပ်သုံးထပ်တွေပါဟော what okay နှစ်ထပ်သုံးထပ်မဟုတ်တစ်ထပ်တည်းပဲဒါပေမဲ့ parking ပုံစံကမြင်တဲ့အတိုင်းပဲအဲ့တော့ဒီဟာလေးကိုဖုန်းကိုနောက်မှကြည့်ရပါဘောနော် budget ဖုန်းဆိုတဲ့အတိုင်းဘာတွေပေါင်းမလဲကာဖောင်ပါရမလားမပါဘူးဆို manual ပါမယ် Ranny cap ပါမယ်ဒီ Ranny ကြောင်းတွေကတော့ကျွန်တော်ပြောနေကြမလို့တော့ခုနေ့ကျွန်တော်ဗီဒီယိုမှာလည်းလုပ်ပေးဘူးသားပေါ့နော် okay ဒီတစ်ခေါက် unboxing ကနည်းနည်းလေးကြမ်းသွားပြီလို့ထင်တယ်အဲ့တော့အသွင်းကြိုးပါမယ်နောက် Samsung ရဲ့ဒီ charger လေးပါမယ်ပေါ့နော်ဒီကောင်လေးက charging speed က 5W ပဲဖြစ်နေလိမ့်မယ်ပေါ့1.55 ဆိုတော့ဟို charging speed က10W မပြည့်ဘူး10W မပြည့်ဘူးဆိုတော့ဒီကောင်က15W ကို support လုပ်ပေးထားတာအေးပေါ့7.5ပေါ့ဒီကောင်က15W ကို support လုပ်ပေးထားတာအဲ့တော့ charging speed အပြည့်ရဖို့ဆိုရင်ဒီ A02s ကိုဝယ်မယ်ဆိုရင်တော့ကျွန်တော် adapter ပါထပ်ဝယ်ဖို့လိုလိမ့်မယ်ထပ်ဝယ် adapter လည်း10W ပေါ့နော် Samsung ရဲ့ဟာတွေကလည်းရှားလိမ့်မယ်ထင်တယ် okay အဲ့တော့ထားပါတော့ကျွန်တော်ဖုန်းကြောင်းပဲဆက်ပြောမယ်အဲ့တော့ပညာ crispy ရဲ့ထားပါဒါရအရေးမကြီးဘူးဖုန်းဒီဇိုင်းလေးကတော့ပြောမယ်ဆိုရင်တော့လှရလို့ပဲပြောအောင်နော် okay အော်ဒီမှာသူ့ရဲ့ specification တွေကဘာမှတော့ဟိုများဆမရေးတော့ဒီမှာ auto core ရဲ့ triple camera ရဲ့ 5000 mAh battery ရဲ့အဲ့တော့ design လှတယ်အဖြူအောင်မလို့လာမသိဘူးကျွန်တော်ကလည်းအဖြူကြိုက်တဲ့သူမလို့လာမသိဘူးဒီအဖြူအောင်ပေါ်မှာသူက pattern တွေ texture တွေတွားထားတဲ့ပုံစံလေးကနည်းနည်းလေးစင်စွယ်အောင်ဘက်ရောက်တယ်လို့မြင်တယ်အဖြူအောင်တဲ့ဆိုင်တော့နောက်ကင်မရာဘန်းကလည်းလုံးဝဖူးထွက်မနေဘူးဒါပေမဲ့ကင်မရာလေးအောက်မှာဒီမှာ waste of space ဖြစ်နေတယ် flash ရဲ့အောက်မှာဖြစ်နိုင်ခြေရှိရတော့ဒီကင်မရာလေးကိုဒီပေါ်တင်လိုက်မယ်ဆိုရင်ကင်မရာလေးအောက်ကိုလည်းနည်းနည်းသေးသွားမယ်လှလည်းလှသွားမယ်နောက်တစ်ချက်သတိထားမိရဲ့ဒီကောင်က fingerprint မပါဘူးထင်တယ်ဟုတ်တယ် fingerprint မပါလာဘူးokay Samsung ရဲ့3,89,000နဲ့ဖုန်းမှာ fingerprint မပါတော့မထူးဆန်းဘူးဒါပေမဲ့ဖုန်းတွေမှာ2သိန်းလောက်အနေနဲ့တွက်မယ်ဆိုရင်တော့ fingerprint မပါတာအားနည်းချက်လို့ပြောရမှာပဲအရှိတ်ဘက် design ကတော့ကျွန်တော်တို့ဘာမှအများစားပြောကြမရှိဘူး Samsung ရဲ့ Infinity U နဲ့လာမယ်အဲ့တော့ကိုင်းရဘယ်လိုနေလဲနည်းနည်းလေးတော့ထူတယ်ဒါပေမဲ့အရင်ကြီးတော့မလေးနေဘူးဖြစ်နိုင်ခြေရှိတာဒီ plastic frame တွေ plastic bag တွေကြောင်းလည်းဖြစ်လိမ့်မယ်လို့ထင်တယ်ဒါ2သိန်းအောက်မှာ plastic တွေသုံးတာကတော့ဘာမှများစား complaint တက်စရာလည်းမရှိဘူးနောက် type C ဖြစ်သွားပြီအဲ့ဒီချက်ကတော့ကျေးဇူးတင်ရမယ် 3.5mm headphone jack ပေါက်ပါမယ် button တွေနှိပ်ရတာနည်းနည်းလေးတော့haptic ကပျော့တယ်ဗျာ feedback ကနည်းနည်းပြန် response ပြန်တာနည်းနည်းလေးနှေးရလို့ထင်တယ်ဆိုတော့မစိုးပါဘူး
ဒီဟာနဲ့တွက်မှာဆိုအဲ့တော့ဒီကောင်ရဲ့ display ကိုကျွန်တော်စပြောမယ် and 720p ပဲ 720p ကိုမှ तू က 6.5 inches ကိုသုံးပေးထားတာနောက် Samsung အခေါ်က तू PAS IPS ဆိုတာဘာညာပေါ့နော်သူရဲ့အခေါ်ပေါ့နော်ဒါပေမဲ့ IPS LCD ပဲ 720p ဘာမှ high refresh rate တွေဘာမှမပေါ့ဘူး Samsung ဖုန်းတစ်လုံးအနေနဲ့လည်း2သိန်းအောင်မှအဲ့ဒါတွေမျှော်လင့်နေလို့မရဘူး okay လက်ခံပေးမယ် display ကတော့သူ့ဟာနဲ့သူရှိထိုက်တဲ့အနေထားလို့ပြောမှာပေါ့နော်ဘာလို့လဲဆိုတော့ဒီ brand ရဲ့ဒီဈေးရနဲ့တွက်လိုက်မယ်ဆိုရင်ဒီလောက်ကတော့လက်ခံပေးမယ်အဲ့တော့ဆက်ပြောစရာရှိလာတာကဒီကောင်ရဲ့ performance ဆိုလို့ကျွန်တော်ထင်တာပေါ့နော်Snapdragon ဒီကောင်မှာသုံးပေးထားတာက450ကိုသုံးပေးထားတာ 450 chipset က2019ထွက်သွားတာ2019ဆိုတော့2018 2019 2020 2021ရောက်ပြီ4နှစ်ရှိသွားပြီပေါ့နော် fine လွန်ခဲ့တဲ့4နှစ်က chipset တစ်ခုကိုအခုချိန်မှာဘာကြောင့်ထပ်သုံးနေသေးရလဲ Snapdragon 450ကကွက်ကုန်းစီမှာတော့ရှိသေးရလားမသိဘူးပေါ့နော် Samsung စီမှာတော့ကြံနေသေးတယ်ဆိုရဲသဘောလားအဲ့တော့ performance ကတေချာပေါက်ပြောလို့ရတာဗျာစမ်းစရာတော့မလိုတော့ဘူး performance အတွက်ဝယ်မယ်ဆိုရင်ဒီကောင်ကျွန်တော်အခုချိန်လေးက recommend တော့မပေးတော့ဘူးတေချာတယ်အဲ့ဒီချက်ကတော့ဘာလို့လဲဆိုတော့ Snapdragon 450ဆိုတာကဒီအချိန်မှာလွန်ခဲ့တဲ့4နှစ်ကဗျာ450မို့လို့မဟုတ်ဘူးလွန်ခဲ့တဲ့4နှစ်ကထွက်ထားတဲ့ chipset တစ်ခုကိုဒီအချိန်မှာမသုံးသင့်တာတော့အမှန်ပဲအဲ့တော့ channel တွေတော့သူဒီ Facebook တို့ဘာလို့သုံးမယ်ဆိုရင်လည်း live version လေးဘာလေးရတော့အဆင်ပြေကောင်းပြင်နေလိမ့်မယ် social media ဘာညာလောက်ပဲပို့မယ်အဲ့လောက်ပဲသုံးမယ်ဆိုတဲ့သူတွေအတွက်ကကောင်းကောင်းကြီးတော့အသုံးတဲ့အနေအောင်လိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒါဟိုမှာ 1UI နဲ့ဆိုတော့လေအင်းမနော်ကျွန်တော်တို့တခုပေါ့နော်တခုလိုချင်တခုပေးဆက်ရမယ်ဆိုတဲ့သဘောပဲ Samsung brand တွေကလိုချင်တယ်ဈေးလက်သက်သာရမယ်ဆိုရင် performance ကိုကျွန်တော်တို့ပေးဆက်လိုက်ရတယ်လို့ပဲထင်တယ်အဲ့တော့ camera မှာဒီကောင်အနောက်ဘက်မှာ13 megapixel main sensor ဒါကတော့ budget phone တွေမှာကျွန်တော်တို့ရိုးအီနေတဲ့ camera နောက်ထပ်2 megapixel macro 2 megapixel depth ultra wide မပေါ့ဘူး2သိန်းအောင်ဖုန်းတစ်လုံးဆိုရဲအောက်မှာ weight short ထားတာတွေအရင်များနေပြီလို့ထင်တယ်အထူးသဖြင့် fingerprint မပါတဲ့အချက်တွေနောက်ပြီးတော့ဒီ Snapdragon 450ကိုသုံးတဲ့အချက်တွေကကျွန်တော်တို့တော်တော်ကြီး disappointed ဖြစ်စေတယ်။ design ပိုင်းလာတယ် look လည်းကောင်းတယ်၊ကိုင်ရတဲ့ hand feeling လည်းမဆိုးဘူး။ camera back တွေပါညာဖူးထွက်မနေဘူး။ဘာဖြစ်ဖြစ်ပေါ့နော်ဒီ Samsung ဆိုတဲ့ logo တစ်ခုအတွက်ကျွန်တော်တို့ရင်းပေးလိုက်ရတာတွေကနည်းနည်းတော့များတယ်။အဲ့တော့ camera အနေနဲ့ကျွန်တော်ဆန်းရိုက်ကြည့်မယ်။13 megapixel ဆိုပေမဲ့အခုလောလောဆယ် point and shoot ကတော့ okayမစိုးလို့ပဲပြောမှာပဲဒီဒေးစီတော့ပါတင်တော့ပါသေးတယ်သူကလည်းသူလူဟာလေးတွေတော့ဖြည့်ပေးထားသေးတယ်ကင်မရာလေးကတော့မစိုးဘူးပေါ့နော်အဲ့တော့ macro ဆိုပြီးတော့ကျွန်တော်ထပ်ဆန်းကြည့်မယ် macro မှာကျွန်တော်တို့2 meg ဖြစ်တဲ့အတွက်နည်းနည်းလေးတော့ပုံကresolution တော့သေးသွားတယ်ပေါ့နော်ဒါပေမဲ့ဟုတ်တယ် 426.19 kilobyte ပဲရှိပြီဆိုတော့ file size လည်းသေးသွားတယ်နောက်ဒီမှာဒီ DC ရောရတဲ့လို့ရတယ်အရင်ကြီးမဟုတ်ဘူးเนาะ macro နောက်ပြီးတော့တခုတော့ဒီကောင်မှာအားတာချက်ရှိသွားတာက light focus ပေါ့เนาะကျွန်တော်တို့ light focus ဆိုတာအရင်တော့ Samsung 2သိန်းထက်ဖုန်းတွေမှာပဲတွေ့ရတာများတယ်ဆိုလို့ကျွန်တော် portrait ပေါ့เนาะ portrait ကိုဒီကောင်မှာရိုက်လို့ရသွားတယ်ဆိုတဲ့အချက်ကလေးကတော့ဒီ2 megapixel depth sensor ကိုကျေးဇူးတင်ရမှာပဲဒီကားလေးနဲ့ပဲကျွန်တော်ထပ်ဆန်းလိုက်မယ် okay 1 to 1.5 meter offset jet အခု3ကြီးရတဲ့လောက်ကတော့ဖုန်းအသိမလို့လာအောင်မသိဘူးเนาะဟန်းနေရလက်နေရမျိုးမရှိဘူးဆိုပါဘူး portrait လေးလည်းမဆိုအဲ့တော့ camera ပိုင်းအနေနဲ့ကတော့ကျွန်တော်တို့နည်းနည်းလေးpositive ဘက်ကိုသွားမယ်မဆိုဘူး selfie camera ကတော့ဖြူဖွေးနူးဤနေရပဲငါသားလေ selfie camera ကတော့ဆိုးတယ်5 megapixel မလို့လာအောင်မသိဘူး okay အဲ့တော့ battery ဒီကောင်မှာသုံးမိတဲ့ battery က 5000 mAh ခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီကောင်ကိုဝယ်မယ်ဆိုရင်15 watt ကို support လုပ်ပေးထားရဆိုပေမဲ့15 watt မပါလာဘူး weight short ထားတယ်ဒီမှာထပ်ပြီးတော့အဲ့တော့ဒီကောင်ကို charging speed အပြည့်လိုချင်တယ်ဆိုရင်ကျွန်တော်15 watt Samsung original charger တခုရှာပါအဲ့ဒါရှာဝယ်လိုက်မယ်ဆိုရင်လည်းဈေးက2သိန်းတော့ဖြစ်ကောင်းဖြစ်သွားလိမ့်မယ်အဲ့တော့ Samsung ရဲ့ဒီ A02s ကunboxing လေးကတော့ဒီလောက်ပဲဆိုတော့အခုကြည့်နေတဲ့သူတွေရောဒီကောင်ကိုဘယ်လိုထင်လဲအောက်မှာ comment မှာကျွန်တော်ဝင်အောင်ဆွေးနွေးဖို့ဖိတ်ခေါ်ရင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ